Okay, TBH Labs နဲ့ကြိုဆိုပါရစေကျွန်တော်တို့ TBH Labs မှာ PC build guide တွေတင်ဖို့အတွက်တောင်းဆိုနေတဲ့သူတွေအတွက်ကျွန်တော်တို့ဒီနေ့ PC build guide လေးအသစ်တစ်ခုရှိတယ်ဒီ PC build guide ကတော့ပြောမယ်ဆိုလို့ရှိရင် gaming only ပဲလို့တောင်ပြောလို့ရတယ်တော်တော်များများကိုကျွန်တော်တို့ gaming အတွက်ပဲ oriented လုပ်ပြီးထားတာရွေးချယ်ထားတဲ့အစိပ်ပိုင်းတွေအကုန်လုံးကလည်း gaming ကိုဒေါ်လာ1300ကျော်နဲ့အကောင်းဆုံးဆောက်လို့ရမယ့် configuration ကိုရွေးပေးထားပါတယ်ဆိုတော့ကျွန်တော်တို့အရင်တုန်းက build guide တွေအတိုင်းပဲထုံးစံတိုင်းရိုးရအစင်လာမပြတ်ဒီ build guide ကိုလည်း tech case ကနေပြီးတော့ကူညီပေးထားတာဖြစ်ပါတယ် build guide ဖြစ်တဲ့အတွက်ကျွန်တော်တို့ပထမအဆုံးရွေးချယ်ထားတဲ့အစိပ်ပိုင်းတွေကိုပြောပြမယ်ပထမဆုံးအနေနဲ့ကျွန်တော်တို့ CPU ကနေစလိုက်မယ် CPU မှာ 9 Gen Core i7 9900ကိုသုံးမိထားတယ် 9900K မဟုတ်ဘူးဆိုတော့ overclock လုပ်လို့မရဘူးဒီ build ကတော်တော်များများသော mainstream user တွေအတွက်လုပ်ပေးထားတာဖြစ်တဲ့အတွက် overclocking ကိုကျွန်တော်တို့မလိုအပ်ဘဲနဲ့ပတ်စံနေအများကြီးပို့ပြီးတော့အကုန်ခံမနေတော့ဘူးဟုတ်ပါတယ်အခုချိန်မှာ Intel ရဲ့10 Gen လေးထွက်တော့မယ်ဒါပေမဲ့ရောက်လာဖို့ကလည်းကြောက်မယ်ရောက်လာမယ်ဆိုလို့ရှိရင်လည်းဈေးကြီးအောင်မှနဲ့ပါတယ်ပြီးတော့ gaming အတွက်မှာလည်းဒီ 9 Gen နဲ့10 Gen တွေကလည်းအများကြီးအပြောင်းလဲရှိမှာမဟုတ်ဘူးဒီဗီဒီယိုကြည့်ပြီးချင်းမစောင့်ချင်ဘူးတခါလေးပဲတန်းဝယ်လိုက်ချင်တယ်တခါလေးပဲအပြီးဆင်လိုက်ချင်တယ်ဆိုလို့ရှိရင်တော့ဒီ setup နဲ့လည်းအဆင်ပြေလိမ့်မယ်မဟုတ်ဘူးနည်းနည်းစောင့်နိုင်တယ်ဆိုလို့ရှိရင်တော့10 Gen ထွက်တဲ့အချိန်မှာလည်း10 Gen ကြီးရွေးပြီးတော့ဝယ်လို့ရတယ်လောလောဆယ်မှာ motherboard ရွေးချယ်မှုရော CPU ရောနှစ်ခုစလုံးက available ဖြစ်နေတဲ့အတွက်ကျွန်တော်တို့ဒီ bus ကိုပဲရွေးပေးလိုက်ပါတယ်Okay ဒီကောင် overclockable CPU မဟုတ်တဲ့အတွက်ကျွန်တော်တို့ overclockable motherboard လည်းရှိစရာမလိုဘူးအဲ့ဒီချက်အားသာသွားတယ်ဆိုတော့Z370 တွေပါတွေသွားမယ့်အစားဒီကောင်ကိုကျွန်တော်တို့ B360 နဲ့ပဲဆင်လို့ရတယ်အခုကျွန်တော်တို့ဆင်ထားတာက MSI ရဲ့ B360 Gaming Plus ပါ motherboard ကအရင် higher end မဟုတ်ဘူးအရင်လည်းဈေးမကြီးဘူးဆိုပေမဲ့ကျွန်တော်တို့ higher end motherboard တွေမှာမြင်ရတဲ့ feature တွေတော့အကုန်လုံးရနေဦးမယ်ဥပမာအဖြစ် M.2 SSD တွေပါလေစိုက်လို့ရမယ်ဆိုတော့အဲ့ဒီ M.2 SSD စိုက်လို့ရတာကိုလည်းကျွန်တော်တို့အပြည့်အဝအသုံးချပေးထားတယ် 256GB colorful ရဲ့ M.2 NVMe SSD လေးကိုထည့်ပေးထားတယ်256GB ဖြစ်တဲ့အတွက်ကျွန်တော်တို့ operation system တွေတချို့သော application လေးတွေထည့်ထားရုံလောက်ပဲအဆင်ပြေမယ် game တွေကတော့တက်တက် head display မှာတိတ်ပေါ့နော်ဒီမှာကျွန်တော်တို့ build ကြီးကိုကြည့်နေရင်တခုသတိထားမိမှာတော့ဒီ CPU cooler ပါ CPU cooler air cooler တလောက်အကြီးလို့လားပုံမှန်လေးပြောရရင်တော့မလို့ဘူးဒါပေမဲ့ဒီ cooler ကလည်းအရင်ဈေးကြီးလာတာမဟုတ်ဘူး ID cooling ရဲ့ SC234 ကိုသုံးမိထားတာပါဆိုတော့အရင်လေး higher end မဖြစ်သလိုဈေးလည်းသိပ်မကြီးဘူးဒါပေမဲ့ aesthetically ပေါ့နော်အများကြီးပိုလှပါတယ် RGB light စေးပါသေးနေဖြစ်သွားတယ်ပြီးတော့ cooling ပိုများသွားလို့အကျိုးရုပ်တယ်လို့မရှိဘူးမြန်မာနိုင်ငံကလည်းပူတယ်ဆိုတော့အဆင်ပြေပါတယ်ဒီတက်ပို့ပြီးတော့ပတ်စံကိုချွေတာခြင်းသေးတယ်မလှလည်းကိစ္စမရှိဘူးနည်းနည်းလေးပို့ပူတာလည်းကိစ္စမရှိဘူးဆိုလို့ရှိရင်တော့ stock cooler နဲ့လည်းအဆင်ပြေနိုင်ပါတယ် RAM အနေနဲ့မှာကျွန်တော်တို့ 16GB ထည့်လိုက်တယ်ဘာဖြစ်လို့လဲဆိုတော့ 16GB လောက်မှမရှိလို့ရှိရင်အခုဒီခက်ကြီးထဲမှာတိတ်အဆင်မပြေလောက်ဘူးတချို့သော game တွေကို RAM မို့တော့မှနည်းနည်းအခက်အခဲရှိနိုင်တယ်ဆိုတော့ Chrome tab လေးတစ်ခုနှစ်ခုလောက်ဖွင့်မယ်game ဆော့မယ်ဆိုလို့ရှိရင်တော့ 16GB လောက်ကလိုအပ်တဲ့အနေအထားတစ်ခုရောက်နေပြီဆိုတော့ကျွန်တော်တို့ RAM ရွေးချယ်မှုအပိုင်းမှာ colorful ရဲ့ Battle X 8GB နှစ်ချောင်းထည့်ပေးထားတယ်နှစ်ချောင်းထည့်တော့မှကျွန်တော်တို့ dual channel ကိုကောင်းကောင်းအသုံးချလို့ရမှာမဟုတ်လို့ပါဆိုတော့ဒီ colorful ရဲ့ Battle X က 3200 MHz အနေနဲ့ကျွန်တော်တို့စဉ်းစားကြည့်လိုက်မယ်ဆိုလို့ရှိရင်တော့ဒေါ်လာ130ဆိုတဲ့ဈေးနဲ့ 16GB ရတယ်ဆိုတာတော်တော်မိုက်တယ်ပြီးတော့ကျွန်တော်တို့ဒီ build တစ်ခုရဲ့အရေးအကြီးဆုံးအပိုင်းပေါ့နော်သူ့ရဲ့ GPU သူ့ရဲ့ GPU ကကျွန်တော်တို့ RTX 2060 Super ကိုသုံးပေးထားတယ်ပြီးတော့လို့ရှိရင်ကျွန်တော်တို့ benchmark တွေပြရင်းနဲ့ဘယ်သူတွေအတွက်ဒီ build ကအဆင်ပြေစေနိုင်တယ်ဘယ်သူတွေအတွက်တော့ဒီ build ထက်နည်းနည်းပိုသုံးနေတယ်ဘယ်သူတွေကတော့ဒီလောက်မလိုဘူးကျွန်တော်ဆက်ပြောပြမယ်ပေါ့နော်ဆိုတော့ RTX 2060 Super လောက်မှမသုံးဆိုလို့ရှိရင်တချို့သော AAA title တွေမှာကိုလိုချင်တဲ့ graphic setting လောက်နဲ့ run လို့ရချင်မှရမယ်တချို့သော AAA title တွေမှာ 60 fps မထိတာမျိုးတွေရှိလိမ့်မယ်ဒီထက်ပိုပြီးတော့များများသုံးလိုက်မယ်ဆိုလို့ရှိရင်လည်းပေးရတာနဲ့ပြန်ရတာနေရနည်းနည်းလေး diminishing redundancy ရှိနိုင်တဲ့အတွက်ကျွန်တော်တို့ RTX 2060 Super ကိုပဲ sweet spot အနေနဲ့သုံးပေးထားတယ်RTX ဖြစ်တဲ့အတွက်ကျွန်တော်တို့ ray tracing တွေပါတယ်တော့ support လုပ်တယ်ဒါပြောနေကြမလို့ဒါပေမဲ့ ray tracing gaming အတွက်ကတော့ RTX 2060 Super ကိုအားမပေးဘူးဘာလို့လဲဆိုတော့အဲ့ကောင်တွေကအရန် graphically intensive ဖြစ်တယ်အဲ့ဒါကိုလိုချင်တာဆိုလို့ရှိရင်တော့ဒီတဲ့နည်းနည်းလေးပိုကောင်းတဲ့ GPU လေးတွေရွေးချယ်ဖို့တော့ကျွန်တော်တို့အကြံပေးခြင်းတယ်ဆိုတော့ brand ကတော့အလုံးမမြင်တဲ့အတိုင်းပဲ colorful ရဲ့ iGame RTX 2060 Super ပါ
ဆိုတော့ဒါတွေအကုန်လုံးကို power ပေးဖို့အတွက်ကျွန်တော်တို့ Seasonic ကိုပဲသုံးပေးထားတယ် Seasonic ရဲ့ quality ကိုအားလုံးပဲသိကြလိမ့်မယ်လို့ထင်တယ်ဆိုတော့ကျွန်တော်တို့ overclockable CPU တွေ overclockable motherboard တွေမှာပါတဲ့အတွက်ပြီးတော့ power အရန်စားတဲ့ component တွေလည်းမများတဲ့အတွက် 650W 80+ bronze တွေကိုပဲသုံးပေးထားတယ် case အနေနဲ့မှာတော့ကျွန်တော်တို့ Cellco Tab ရဲ့ Lex 2 RGB case ကိုသုံးပေးထားတယ်ပြီးတော့အခုမြင်ရတဲ့အတိုင်းပဲ RGB fan လေးတွေနဲ့အလှဆင်ပေးထားတယ်airflow အကောင်းဆုံး case တော့မဟုတ်ဘူးဆိုပေမဲ့ဒီဈေးနဲ့တလောက်လှတဲ့ case ဆိုလို့ရှိရင်တော့ဒီ case ကတော်တော်လေးအဆင်ပြေတယ်ဘေးကအကြည့်ဖြစ်မယ်အရှိကအကြည့်ဖြစ်မယ်ဆိုတော့ RGB fan တွေနဲ့နည်းနည်းပို့ပြီးတော့ bling bling လုပ်လို့ကောင်းသွားတာပေါ့ဆိုတော့ total အနေနဲ့တွက်လိုက်မယ်ဆိုလို့ရှိရင်ဒီ rig တစ်ခုလုံးကို1309ကျပ်ကြမှာပါ USD ပေါ့နော်ဒေါ်လာဈေးကတော့ကိုယ့်ဘာသာကိုပြန်ပြီးတော့တွက်ရမှာပေါ့ဒေါ်လာဈေးအတက်အကျနဲ့အပြောင်းလဲရှိနိုင်တဲ့အတွက်မြန်မာငွေဘယ်လောက်လဲလို့မမေးပါနဲ့ဒေါ်လာကိုကိုယ့်ဘာသာကို exchange rate နဲ့ပြန်ပြီးတော့တွက်ကြည့်လိုက်ကြပါအဲ့ဒါပိုအဆင်ပြေပါလိမ့်မယ် Okay ဆိုတော့ကျွန်တော်တို့စိတ်ကြိုက်ဆင်ထားတဲ့ဒီ rig နဲ့ဘယ် game တွေကိုဘယ်လောက် performance ကောင်းကောင်းနဲ့ဆော့လို့ရမလဲဆိုတာကိုကျွန်တော်တို့ benchmark လေးချက်ကြည့်လိုက်အောင်ဆိုတော့အခုမြင်ရတဲ့ benchmark တွေတော်တော်များများကျွန်တော်တို့ 1080p မှာပဲ run ထားတာအဲ့ဒါဟိုမှာ ultra setting တွေပဲများတယ်တချို့တော့ကျွန်တော်တို့ anti aliasing တွေကိုကြတော့နည်းနည်းလေး short ထားတာမျိုးတွေရှိတယ် 2x တွေ 4x တွေပေါ့နော် 8x တွေပါကြတခါတည်းမလိုတဲ့အတွက်ကျွန်တော်တို့ထည့်မှာသုံးထားတာမျိုးတွေရှိတယ်ဆိုတော့ဒီ game တွေကိုကြည့်ခြင်းအပြင်ဒီကောင်က AAA title 1080p အဲ့ဒါဟိုမှာနည်းနည်းလေး high refresh rate နဲ့ pair လုပ်မယ်ဆိုလို့ရှိရင်တော်တော်အဆင်ပြေတယ်လို့ပြောလို့ရတယ်ဒီလောက်အထိသုံးထားပြီးပြီဆိုမှတော့ကျွန်တော်တို့ 1440p 60Hz လောက်နဲ့တွားရင်တွားမဟုတ်လို့ရှိရင်လည်း 1080p 144Hz လောက်နဲ့တွားရင်တွားအဲ့လောက်ကိုတော့ recommend ပေးတယ်ဒီလောက်ထိသုံးပြီးတော့ 1080p 60Hz တော့မလုပ်နဲ့အဲ့ဒါရတော့ recommend မပေးဘူးတော်တော်များများသော AAA title တွေမှာကျွန်တော်တို့ 60fps နဲ့အထက်ရတာဖြစ်တဲ့အတွက် 144Hz monitor ဒီနေရာမှာတော်တော်လေးအထောက်အကူဖြစ်စေလိမ့်မယ်ပြီးတော့ RTX 2060 super ဖြစ်သွားပြီဆိုတဲ့အတွက်ကျွန်တော်တို့ PUBG တို့ Call of Duty Warzone တို့ Counter Strike တို့မှာလည်းကျွန်တော်တို့ high frame rate တွေအများကြီးရနိုင်တယ် graphic setting short ဆော့မယ်ဆိုလို့ရှိရင် 1080p 240Hz လောက်အထိလည်းအဆင်ပြေနိုင်တယ်ဒါပေမဲ့ဒါကြတော့ e-sport စမားတွေအတွက်တည်တံ့ဖြစ်သွားပြီပေါ့နော်တော်တော်များများသောသူတွေအတွက် sweet spot ဖြစ်မှာတော့ 1080p 144Hz ပါ Okay ဆိုတော့ကျွန်တော်တို့ဒီနေ့ဆင်ပေးထားတဲ့ဒေါ်လာ1300ဝန်းကျင်တန် AAA 1080p high refresh rate gaming rig လေးကိုဘယ်လိုမြင်လဲဆိုတော့ခင်ဗျားတို့သာဆိုလို့ရှိရင်ရောအခုရွေးပေးထားတဲ့အစိပ်ပိုင်းတွေထဲမှာဘယ်ဟာကိုပြောင်းကျင်လဲဘယ်ဟာကိုပို့ထည့်ပြစ်မယ်လို့ထင်ပြီးတော့ဘယ်ဟာကို short ပြစ်လိုက်မယ်လို့ထင်လဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိခုံပြီးသွားလို့ရပါတယ်နောက်နေ့မှတွေ့တော့ပေါ့